တရားတော်နာကြွရောက်လာကြသောယောဂီသူတော်စင်များအလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းပြည့်စုံစွာနှင့်ဥစဉ်တို့ဟောပြောပြသမဲ့သစ္စာတရားများကိုနာလဲနာနိုင်ကြပါစေ။နာရင်အတိုင်းလဲသိကြပါစေ။သိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆသိမ့်အောင်ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေလို့ရှိဦးစွာမေတ္တာဘုဒ္ဓပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူတယံဘူးညံတော်မြတ်ဖြင့်ကိုတော်တိုင်အကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတ္တဝဝိနည်းအပေါင်းတို့အားသစ္စာရေအေးအမြိုက်စေတော်တို့ကိုတိုက်ကြွတော်မူပေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သောဓမ္မံတရားတော်မြတ်တို့ဤကုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2553ခုနှစ်တိုင်းတိုင်းအတွန့်ရှိတည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်ဆောင်လျှောက်တော်မူလာကြကုန်သောတန်ခမ်းတန်ဃာတော်မြတ်အပေါင်းတို့ဤကုံတော်ကျေးဇူးတော်နှင့်တကားဦးစဉ်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လဲနာကြသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလဲယခုကဲ့သို့တဖန်ပြန်လဲဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗေလံပြတွင်တင်ဆုံးမပြီးတော်မူခဲ့ကြသောဘဝတစ်ပါးသို့ကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သောမွေးတဖခင်ဂျေဇုရှင်နှင့်မွေးသမီးခင်ဂျေဇုရှင်ကြီးတို့၏ဂုံဂျေဇုဆရာသခင်ဖြစ်တော်မူသောဂျေဇုတော်အရှင်အကမဟာပန္ဒီတဘုဂုတ်ဆရာတော်ဘုရားကြီးဤသီလဂုံတမာရိဂုံပညာဂုံတို့အပူဇော်သောအဖြင့်၎င်းဂျေဇုစတ်သောအဖြင့်၎င်းဘုဇင်ကြီးမျက်မှောက်တို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇုစတ်သောအနေနဲ့ဟောကြားသွားမှာဖြစ်ပါတယ်အားလုံးသောသူတော်ကောင်းအပေါင်းတို့လည်းမိမိတို့ရဲ့မမေ့မလျော့မပေါ်ဆာသောတတိမလျှော်သောဇွဲလုံးလလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာလေးမစွန့်ကြခင်ကလေးမှာကိုဒုက္ခကိုလက်ဆသိမ့်နိုင်အောင်ကြိုးစားကြပါလို့အလုံးလေးစားစွာနဲ့တိုက်တွန်းပါတယ်နော်ကဲအခုဟောပြီးမှာကပဋိစ္စသမုပ္ပါဒ်တရားဗာတရားဘာကြောင့်ဟောရသလဲနော်ပရိစ္ဆေသမုပ္ပါဆိုတာဘာလဲเนาะအကြောင်းအာလျော်စွာသူတော်ကောင်းတို့ထိုက်တန်သလောက်တော့တိတန်သလောက်တော့သိပြီးဖြစ်ပါလိမ့်မယ်အဲဒီနေ့ပရိစ္ဆေသမုပ္ပါရဲ့အစနှစ်ဖြစ်နေတော့เนาะဒါဥပုပ်အပတ်စဉ်တိုင်းဥပုပ်စဉ်ဟောပေးမယ်လို့ဒီလိုနှလုံးသွင်းထားပါတယ်အဲတော့မန္တလေးမှာရှိစဉ်ကတော့ဒီလိုကာလတွေဟာဝါရင်း3လတရားစခန်းရှိတော့ဒီအချိန်ဟာအမြဲတမ်းပရိစ္ဆေသမုပ္ပါဟောရတဲ့အချိန်ပေါ့အဲ့တော့အခုဒီမှာလဲဒီရောက်တဲ့အခါဒီမှာရှိတဲ့ဒကာဒကမတွေကိုဂျေဇုဆက်လို့တဲ့ဆန္ဒရှိတာနဲ့ဒကာကြီးဥတင်ယူနဲ့တိုင်ပင်ပြီးတော့ဒကာကြီးကျွလုံးမနဲ့ပိုင်းအားနေတယ်ဗျာအဲ့တော့ပရိစ္ဆေသမုပ္ပါတရားလေးနာမဲ့လို့ရှိရင်တော့ဟောခြင်းနေနော်အဲ့ဒါလေးဩရတာဘာလို့ဆိုနာမဲ့လို့မရှိဘဲနဲ့လဲဟောမဖြစ်ဘူးပေါ့နော်အဲ့တော့ခုလိုတရားနာကြွလာပေးတာကိုပဲဦးစင်းကတော်တော်ကြီးကိုကျေးဇူးတင်နေတယ်ဒီလူတွေဘာကြွရမလဲစဉ်းစားတယ်နော်အဲ့တော့ရှိစီနော်ပဋိစ္စသမုပ္ပါဆိုတော့အားလုံးသိပြီပါပြီပဋိစ္စဆိုတာအကြောင်းသမုပ္ပါဆိုတာအကျိုးဒါပြင်အကြောင်းအကျိုးတရားပေါ့ပါတယ်လဲကောင်းပြီဒီအကြောင်းအကျိုးတရားကြီးသည်တဲ့ငါတို့ ਨੇ ဘယ်လိုပတ်သက်နေသလဲဒါကြည့်ရအောင်တတဝအားလုံးရဲ့တန်တရာတွေကမကျွတ်နိုင်မလွတ်နိုင်နိဗ္ဗာန်မဲ့ဖို့ဆိုတဲ့ကျွတ်လွတ်ထွက်မြောက်ရာနေရာကိုခမရတို့ကျုပ်တို့ဒီနေ့ဒီအချိန်ထိမရောက်ကြသေးတာ
Bajang le lu apsi to yin, te ku re besi. Padesa tamupa matilu. Pare. Dilu bioro, no? Uzea tu betu. Mesuere lu dulu tenyen tema, no? The cho, radarasi de lu matemupo, no? The ramasi de yandu let the bony go, ya, no? They are alone lonely, they are horny, they so be the goji, a go no chicken, yan no nija melo, tenu meow. No? Alla, bojo on sana, mona gong, she did that, no? Ero, dole, they are below. Pia, pia, no? Manalu, machina de luaro. That's a bagua, through Mogo weba than a swiss on a little lotion lodima. Tamo Uzino Gonsin of young Hare, Mogo weba than a pian boy im ho. They are of pian boy. ပါလဲရပါတယ်ဘုရားရောက်ရရမှာပြောတယ်အရှင်ဘုရားမိုးကိုဝိပဿနာလားဟုတ်တယ်ငါဆရာမိုးကိုဝိပဿနာအရှင်ဘုရားမိုးကိုဝိပဿနာပြန်ပွားရေးလုံနေတာပေါ့မဟုတ်ဘူးနော်တရားတော့ပြန်ပွားရေးလုံနေတာငါမိုးကိုဝိပဿနာပြန်ပွားရေးလုံနေလို့မဟုတ်ဘူးရှင်းလားရှင်းပါတယ်အေးဘုရားရဲ့တရားတော့တရားတော်ဟာတဘာဝအမှန်တရားကြီးဟာတမျိုးတည်းပဲရှိတယ်ကောင်းစဉ်အမျိုးမျိုးမရှိဘူး ဟုတ်ပြီနော်အခုလည်းပဋိစ္စသမုပ္ပါဆိုတာတရားတော်ရဲ့အရင်အမြစ်တရားဤမူလနော်သူတော်ကောင်းတို့တန်တရားတစ်ခွင်မှာတန်တရားလဲနေတာပဋိစ္စသမုပ္ပါမသိလို့ခုနပြောခဲ့တာမရှိဘူးလားရှိပါရဲ့ဟာဒါဖြင့်အရှင်ဘုရားဗာနဲ့သက်သေပြမလဲဟာပဋိစ္စသမုပ္ပါသိလိုက်တာနဲ့တန်တရားကိုလေတတ်တဲ့အမြစ်တရားဖြစ်တဲ့ဒိဋ္ဌိနဲ့ဝေစီကိစ္စပြော ဒီဆိုတာလွဲမားတဲ့မိစ္ဆာဒိဋ္ဌိတွေနော်အမျိုးမျိုးခွဲ256မျိုးထိတောင်ရတယ်နော်တက္ကရာဒိဋ္ဌိ20ဟုတ်လားအဲ့ဒီကနေမှနိယတမိစ္ဆာဒိဋ္ဌိက3ပါးဟာတခါခန္ဓာနဲ့ပတ်သက်ပြီးပေါ်လာတဲ့မိစ္ဆာဒိဋ္ဌိဘောင်းက66ပါးအကုန်လုံးပေါင်းတဲ့ပြီးမြောက်လိုက်ရင်256ထိရတယ်နော်အဲ့ဒါရှိစီအဲ့ဒီလွဲမားတဲ့ဒိဋ္ဌိရဲ့ဝေစီကိစ္စရယ်ဗာလဲ လွဲမားတဲ့ဒိဋ္ဌိရဲ့ဝေစီကိစ္စဝေစီကိစ္စဆိုတာတန်တရားနော်ဟိုဟာကိုးကွယ်ရာကောင်းလို့နို့ဒါကိုးကွယ်ရာကောင်းလို့နို့ဟိုလူပြောတာဟုတ်လို့နို့ဒီလူပြောတာဟုတ်လို့နို့ဒေချာမဒေချာမနော်တို့ဗုဒ္ဓဘာသာတွေလောက်ရှုပ်တာတို့ဗုဒ္ဓဘာသာတွေပဲရှိဟင်ပြောတော့ဖြင့်သူတို့ကိုသူတို့တမာဒိဋ္ဌိတဲ့ဟိုဟာခရစ်ယာန်ကလွဲရင်တခုပဲလွဲမှာမွတ်စလင်ကလွဲရင်လည်းတခုပဲလွဲမှာ ယမနာရီလွယ်လေတခုပဲလွယ်မှာဘုရားတို့ဗုဒ္ဓဘာသာလွယ်လိုက်တာကဘွဲကိုပေါက်နေတာရှင်းလားနော်ရှင်းပါရဲ့ကြည့်အဲ့ဒီမိစ္ဆာဒိဋ္ဌိတွေနဲ့ဝိဇိကိစ္စဟိုဟာလည်းမယုံဒီဟာလည်းမယုံဘယ်ပေါ်မှမှဆုံးဖြတ်ချက်မချနိုင်တာဒီသူတော်ကောင်းတို့ရဲ့တန်တရားလေချောင်းအမြင့်တွေပဲတဲ့ဘုရားအဲ့ဒီအမြင့်ကဟောဒီပဋိစ္စသမုပ္ပါမသိရင်ဒီအမြင့်နှစ်ပါးပြုတ်ကုန်ပြုတ် အရေးကြီးတယ်နော်နေအစနေဆိုတော့နေတန်းကနေအခုဖျားတောင်မှအရေးကြီးကြောင်သက်သေပြရင်ဖျားရှင်တိုင်းဖျားရှင်တိုင်းသည်လောကမှာဖျားဘယ်လိုဆိုပွင့်ပြီးလဲငင်္ဂါဝါလူသဲဆိုမကနော်ငါတို့လေးစုတဲ့ပဲအတ္တဆွဲဆွဲပြီးတော့ဆွဲမနေနဲ့ငင်္ဂါဝါလူသဲဆိုမကဆိုလိုချင်တာကဒါကပမာဏိုင်းပြထားတာရည်လို့မရဘူးပြောတာနော်အသင်ချေအနန္တပွင့်ပြီးပြီဒါပေမဲ့ ဘယ်ဖျားတွေဘလောက်ပွင့်ပွင့်ပွင့်တိုင်းပွင့်တိုင်းတော့ဖျားများသည်ပဋိစ္စသမုပ္ပါတိမှာဖျားဖြစ်တယ်ရှင်းနော်ရှင်းပါပါဘောဓိပင်နဲ့ရွှေပလင်ပေါ်မှာဘောဓိပင်ဆိုတော့ခင်ဗျားတို့ကျွတ်တို့ကအသိပညာဘုဒ္ဓတာနဲတဲ့ပုဂ္ဂိုလ်ဆိုရင်အခုဘောဓိညောင်ပင်ကြီးတစ်ခုလောက်ဘောဓိပင်ထင်လိုက်မယ်နော်ဖျားတိုင်းဖျားတိုင်းဟာတောထွက်တယ် တော်ထွက်ပြီးရင်သစ်ပင်တပင်အောက်မှာထိုင်ပြီးတရားအထုတ်ပြီးဖျားဖြစ်ကြတာဖြစ်တော့သူဘောဓိနဲ့သူသူ့ပင်နဲ့သူပေါ့ဗျာနော်အဲ့တော့ကံကောပင်အောက်ပွင့်တော့ကံကောပင်ဘောဓိဖြစ်သွားတာပေါ့တရက်ပင်အောက်ပွင့်ရင်တရက်ပင်ဘောဓိဖြစ်တာပဲရှင်းတယ်နော်ရှင်းပါပါဗျာနော်အခုတို့ဘုရားကတော့ပညာပင်အောက်မှာတာမတာဗုဒ္ဓဉာဏ်တော်ကြီးကိုရသွားတော့ပညာပင်ဘောဓိဖြစ်တာပေါ့အဲ့တော့ဘောဓိပင်နဲ့
พยาพี่กูยาวอยู่รอเมสุรนิดีนี่งาพยามาพี่ยังมาท่ารอบูเนาะแต่เกลเปลี่ยนท่านเทตันเนี่ยลงลาวริยาจีเนี่ยสวยตัดที่กองกองเนี่ยส่งพิจเจชัยด่าดีนี่ดีนี่ยังไงพยามาพี่ตัวอยู่งามาท่ารอเอเดลูส่งพิจเจจีเนี่ยใช่มาเลยพยาพี่ทีนี้เราก็เลยบาลุเดลาวเจ้าเช่เช่พี่นี่ด่าเล่ไม่ช่วยพี่เลยเสียงพี่เดียร์ฮอร์นี่ด่าพี่นี่ด่าเนี่ยไม่เนี่ยงาเจ้ากงวายอ๋อเลยเดียร์ฮอร์เราเซมเน่เนาะจะรู้พี่เลยรู้เรื่องสิเอ้อเอ้อหน้าแต่ผมมาบอกลูกพี่บาลีเอ้ยเซมเน่หน้าเวงเอาลูกที่ไม่เนี่ยงาเจ้าพี่นี่อ่ะเนาะเอ้ออากูเลยบริเวณเนี่ยช่วยเปลี่ยนยี่เอามาพยาพี่กูอยู่ร่วมเมื่อสุดพยาใดพยาใดเนี่ยนี่ยามาเอรีอาราดาเปลี่ยนท่านเนี่ยลงลาวริยาจีเนี่ยเปียกตาเนี่ยส่งเจ้าเช้ากูช้าเลยเอ็งอะไรกูเชื่อพยาบาลูดินียามาทับจอนี่ได้เรื่องบริษัทมุบะฮอบุยูบาลูดันนิกดันชีนี่ได้เลยส่วนคุติยานาจามะบุกุลเนาะติยานาเร่ข้ามาเลยดีติยานป่วยมาปีมาเช่มาท้าวติยานโซ่นามเมื่อสุดที่ท่านเจสิเดมาสิเดเอ้ยเตียวนามาลูกสมญาจะชานามาโมเห็นตัวดุยท่าทุยอะไรเนี่ยเบลเลตัวอะไรเนี่ยสกาบิวอะไรเนี่ยอายุนิลุ่นขนาดนี้กูรีท่าตัวเชื่อเชื่อขนาดนี้เลยดิลุติยาส่งออกมานานไหมเนาะเตียวพยองพยองมานานไหนเนี่ยตัวตุ้มาเตียวพยองมาสว่าตีไหนเนี่ยเนี่ยไม่ยากหรอกเตียวบอกยงจีเดียดรามาสิบุเตียวบอกมาเทตันเนี่ยลงลาวอะไรอย่ามาสิบุเข้ากันละเตียวสู้ใจเด็ดตมารีมั่งชิวดิลูมเอาไม่ได้ใช่ไหมแล้วเตียวไทยเนี่ยข้าจะมันลงมาเชื่อไปบาลูสู้ใจบีไทยเนี่ยแต่เลยส่วนเอ็ดอะไรแบบเชียร์เนาะแต่ช่วยมันลงมาเตียวละลงมาเตียวละส่วนบริเวณเอากระพยาส่งเชื่อเปลี่ยนผ้าบาลูอะไรเอ๊ะบริเวณเอามาพยาลองเพียงแบบได้ด่าชายส่งเชื่อเชื่อกูเปลี่ยนผ้าจีใช่ไหมเอ็ดเรามาสวยตัดดีมาสิดีเราก็ชอบชาบีมาลงไหนเนาะคุณดูเราโน้มตาเย่ตมีสิวายชิมสิเออถ้าเรื่องคุณที่อุโบนีสุระตัวเราพัดดาวบินลากย์อ่ะฮะมาลอยบุมาลอยบุอะไรที่ยานาจินลุนุตาลาละอารามหูบุนาวเจ้าเนี่ยเชนามหูบุไอ้นาวเจ้าเชนมาลามเอส่วนเลยเต็งยังงงนะตัวเรายิ่งตาเรายาวมาบุเต็งยังงงชัวตัวเราเชนตาลามีมาเชื่อมาบูตุมีอาท่านทั่วโลกไล่ตัวอะไรนโมไม่ทั่วเช่นทั่วเช่นเอ๊ะแล้วก็มาพัฒน์ทั่วอะไรมาตายเลยบางยี่สิบเชื่อหน้าเอ๊ะเออคุณตัวเราเนาะว่าท่านเนี่ยลงน้าวันยาจีเนี่ยพยายามมาพิจารณาดีนี่ยังงามาท่ารอว่าสมัยจะจีช้าเลยคุณเลยตัวเราเนาะว่าแต่ยามาตีได้ยุ่งงาดีเอลูกูน้ามาสบูแต่เราต้องเชื่อไหมตัวบ่าวตละเอ้ยก้าวมีด่าทบายเอ็ดลูมาท่ารอโลกได้ทันเจ็ดชาบีพยาเล่าดูดีเด็ดปากูสายอยู่ชิมยันต้องตัดจ้าบาดเลยลูกไม่ยังปฏิสัตย์ตัวมูบาบาพยาพี่ขันนี้มาด่าต้องตัดไหนเนี่ยต้องตัดจีรอดูดกระสริยาเจนนังเกเรเจนดกระสุระเนาะအမှန်တန်ကျင့်နိုင်ခဲ့တဲ့အပင်ပန်းအစင်ရခံပြီးတော့ကျင့်နေတဲ့အကျင့်တွေသူကျင့်ခဲ့ပြီးပြီအဲ့တော့အဲ့ဒီအကျင့်ကျင့်တာသည်သိလို့ကျင့်တာလားမသိလို့ကျင့်တာမသိလို့ကျင့်တာဟေးကာမဒုက္ခလိကနုယောကဆိုတဲ့ငါးပါးအယုံကာမဂုဏ်ချားထဲမှာပျော်တော့ငါလည်းသိလို့ပြောတာလားမသိလို့ပြောတာလားမသိလို့ပြောတာအဲ့ဒါဖြည်းဖြည်းချင်းဘုရားကစဉ်းစားတတ်လာတာနော်ဩတကယ်တော့တတ္တဝါတွေမသိချင်းကြီးဆိုးနေပါလားဆိုတော့မသိချင်းကြီးစိုးနေတာဘယ်သူတွေလဲလို့ကြည့်လိုက်တယ်ဒီကဘာမှာရှိတဲ့လူတွေလဲမသိတဲ့တရားသူတို့မှာရှိတယ်ဘုရားရှင်တို့ရဲ့ဉာဏ်တော်ထဲမှာအဲ့ဒီအချိန်ပေါ်လာတာကဟိုစာရဲပေထဲမှာကြီးကြေအောင်ပြောရင်ဘုရားတို့ရဲ့အာနာခိတိစัจ java လာဂရေသသိန်းသူအာနာတက်ရောက်တဲ့ဘာညာတဲ့လို့ပြောတာအမှန်ကတော့တို့ကယုတ်တိရှိရှိသုံးတတ်ရဲ့ဘုရားရှင်တို့ဤဉာဏ်တော်သည်ဘုရားဖြစ်မဲ့ပုဂ္ဂိုလ်တို့ဤအလောင်းတော်ဤဉာဏ်သည်အမှန်တန်ကြီးကျယ်သောကြောင့်စัจ java လာကြီးသည်တခုတည်းရှိနေတာမဟုတ်ဘူးเนาะဂရေသသိမ့်မကများစွာရှိတယ်လို့သူညာထဲမှာသိနေတယ်က
ခင်ဗျားတို့ကြိုးတို့ကြတော့ကဘာလုံးတာတောင်မှမယုံချင်းယုံချင်းယုံနေရရှင်းသလားရှင်းပါဗျာအဲကဘာလုံးတာတော့ဟုတ်ရှင်မဟုတ်မှာဘောကွာဗီဒီယိုတွေဖန်ဆင်းပြီးလောက်ထားတာမသိဘူးအမေရိကန်ဆိုတဲ့ကောင်တို့ညာနေလားမသိဘူးဆိုတော့ဘယ်လိုထင်နေရသေးလဲစကြဝဠာနာနာဆိုတာကိုယ်ကဘာနဲ့ကိုတော်ကျေလာပြီထင်နေတာကိုယ်ကဘာတောင်မဟုတ်ဘူးကိုယ်အိမ်လေးနဲ့ကိုတော်ဟုတ်လာပြီထင်လို့ခင်ဗျားတို့မ
ตาบ่ရှိတာမဟုတ်ဘဲနဲ့ဒါကိုအဟုတ်လို့ဝင်လို့နေတာသဘောပါသလားပါပါမသိတဲ့လူမိုက်ပြီဆိုတော့ပညာရှိများကြီးအတော်ကြီးကြောင်းတော့ဟမ်ကျင်းတဲ့တော့ဟေးအဲ့တော့ကိုနေရာလေးနဲ့ကိုအတော်ဟုတ်လားဘီလို့ထင်တယ်ညံနှုတ်နဲ့လူညံသေးတဲ့လူကနွားချေရကွက်ထဲကပါလေ ဖားတဲ့ငယ်လို့ကိုဟာကိုတော့ပိုင်ဆိုင်မှုဧရိယာကျေလာပြီထင်တာပဲခိုးဖျားအလောင်းတို့ကြတော့ညံသိမ့်ကြီးတော့စัจ java လာအနန္တရှိတာသူသိတယ်သိတော့သူ့ညံနဲ့ပိုင်းခြားနိုင်တယ်လို့ပိုင်းခြားရတယ်စัจ java လာဂရေတသိမ့်ဘယ်လောက်စัจ java လာဂရေတသိမ့်ဂရေတသိမ့်ဂရေရှင်းတယ်နော်အဲ့တော့စัจ java လာဂရေတသိမ့် စัจ java လာဒိုင်းမှာရှိတဲ့တတ္တဝါတယောက်တယောက်စီနမူနာထားမိသူကြီးလိုက်ဒီစัจ java လာလူကလူလည်းမသိဘူးဟိုဘက်ကစัจ java လာကလူလည်းမသိဘူးဟိုဘက်စัจ java လာကလူလည်းမသိဘူးဟိုဘက်စัจ java လာကလူလည်းမသိဘူးဆိုတော့ဩဂရေတသိန်းသောအဝိဇ္ဇာဉာဏ်နေသူပေါ်လာဟောပါလဲပါလဲအဲသူ့ဉာဏ်နဲ့မှတွက်လို့ချက်လို့နိုင်တာဟုတ်ဗျကျုပ်တို့ကတော့ရာကနန်းလောက်နိုင်ရာကနန်းပေါ့အခုအာနာပါနာကို ကနန်းနဲ့မှတ်ခိုင်းတာရှိတယ်ကနနာအနီးနဲ့မှတ်ခိုင်းတော့တချို့ကတရားအထိကိုတော်တော်ကြီးယူပါတယ်နော်တချို့ကလည်းတစ်ဆယ်တစ်ဆယ်ပဲရည်သေးတယ်များများမှတ်နိုင်လို့တဲ့ဟုတ်ကဲ့လားတချို့ကျတော့တထောင်တထောင်တပြီးတော့မှတ်နိုင်နေတယ်ဆိုတော့သူစိတ်ဓာတ်ခွန်အားရှိသလောက်ကိုမှတ်နိုင်ကြတာပေါ့ဒါဘာလို့ပြောလဲဆိုဖယားကဂရေတသိန်းထိသူမှတ်နိုင်ဘယ်လောက်သူညံကွန်ရက်ကိုဖြန့်ကျက်ကြည့်လိုက်တဲ
yin mu la awaiza shi ni de. Ma shi ni de? Ma ti jin ta mo li jang le ni da ba la ta mo bao de. Kao mi awaiza ma ti be ne turu ba long ni ja da le ji bian no. Oh. Awaiza pisa ya. Di ne chong biao me. No? Ta pie pie jin ma ta long jin a de be zi go. Uzen no. Ubo dai ma se fo dam. No, di ni lor perisa tamu baji, Jesus cibung ne, emada ayah yau pungu, tensha yung lau di ni biom. Siapa no? Ayo, awisa kan ni mah tu pihon senza jila itu, set senza lai de. Awisa jauh bari lau leso, awisa besaya, awisa kan jauh, solo raga, mati de awisa jauh, tengkara sura piulau cini lau jari, bari lau jari. Piulau cincur, gaya tengkara, wasi tengkara, mano tengkara, gaya kan, wasi kan, mano kan, malu bula, malu keja bula, malu mana bula, malu umah we mala, siapa bilah malu umah we, mesti macam lu umah, no? Yahana, orang beri ni bahasa macam macam di gaya kan, wasi kan, mano kan, malu ni umah. Kalau jodoh datang ni, amat sungguh itu awa umah. Dah payah mien ni, lawno lawno, payah macam tu lawno. Siapa no? Pihak lawan no asin dah jilat dia kaya kan, wasi kan, menolak. Tadi waya lupa sih, dah lawan ni ada, malu lu gua melayu. Dah leh terkutu di dah ukong, no? Tapi lalu lo, tanya si masuk lu, bah, mana malu tau? Cua, bah, mana malu lu, ya dah lah. Bah, mana malu tau tu lo? Kami ya beri ni bang, sambil bilah lu, bilah, no? Pray ni bahasan bila luma, apa melukai ni luya mah? Eh? Pray ni bahasan yang soalan ni bahasa pemimpin mau buat apa? Karena cuma yang yudin tu apa? Pipet yudin tu apa? Dah mahu tu bapa lu siapa lu rok? Pray ni bahasa bahasan ni lo, kaya kamu si kamu noga, malu lu ko? Kan? Tada di ta, no? Ajau jauh ti mah, dama deboh, niane mah sih. Eri nyane siapa ayu luar ayu mana dayti senjere.
ปริสัตตมุปปัมมติเตยติยุเดฐิไม่สิ้นเจ็บปริสัตตมุปปัมมติเวเดฐิเปี่ยวป่าเด้อลูกပြောยินดาตะตะไหลญาหมดตะคู่เว่พะเชิญล่ะเชิญครับครับตบอบอกดล่ะครับเอ้ออาจารย์จูน้ํามาเลยเตยติยุอ่ะดิอยู่มันบ่กูยောက်กูไม่ยောက်กูวิสิกิสสามาเชิญไหนเออเดฐิเนี่ยวิสิกิสสามาเชิญเตยติยุเนี่ยเค้าเนี่ยรู้ตันเตยาสะคัน มาตับปี้รอดีเดจีเนี่ยวิสิกิสสาตรองก้องโตเนี่ยตันเตยยีต้องมีครับป่ะเนี่ยตันเตยยีต้องมีครับป่ะรู้เลยรู้สรอะคู่เกแม่ญานผู้ญานตอตัปปัตติแม่ตอตัปปัตติผู้ตะแม่ตะผู้ยะไล่แต่ขาบาปยุตวะเดจีเนี่ยวิสิกิสสาก้องวิเดจีเนี่ยวิสิกิสสาปยุไล่ตาเนี่ยตูอ่ะตันเตยาถั่วหมี่ยวผู้เล่มัดยะตวะเนาะอลนซงคนละบวะ จีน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 ดาเมตันเตียเลเนี่ยตู้จองสรมาเทินช้าอูล่ะเทินช้าจันเนี่ยมานะฤตนะฤยิมจูเอ๊ะอเยจีดาตู้ใช่มั้ยเดจีเนี่ยวิสิกิสสามาเป๋เตยเนาะเค้าเนี่ยรู้จุตุเยอเมญณีไอ้ห่าอเป๋เลบงพญาก็ပြောท่าเลบ่าวสรดีตันเตียมาเลไลนอกซงดีนับปีหยอกไลนับซีเซ็งคันซาไลอฉิงกုံเนาะงะเย่เปลี่ยนเส้นไล ลุบีหยอกไลลุซีเซ็งคันซาไลฉิงกုံเนาะงะเย่เปลี่ยนเส้นไลบะมาบียอกไลบะมาซีเซ็งคันซาไลฉิงกုံเนาะงะเย่เปลี่ยนเส้นไลสรุปอเมเรนเส้นเนี่ยล่ะเตจาราငရေအဲ့ဒီငရေဘယ်သူပို့နေတာဒိဋ္ဌိနဲ့ဝေစီကိစ္စနိယတမိစ္ဆာဒိဋ္ဌိဆိုတော့ခိုင်မြဲတဲ့ဒိဋ္ဌိလေးကြတော့လောကမှာအဲ့ဒါဘယ်လိုဒိဋ္ဌိမျိုးလဲဆိုတော့တိကံကံအကျိုးမရှိဘူးဟုတ်ပြီနော်နောက်လောကမှာအာဟိတုကအကျိုးဆိုတာမရှိဘူ
ตีตรงမျိုးတော့နေရတမိစ္ဆာဒိဋ္ဌိဒါတွေကတာမန်လူတွေမှာမဖြစ်ဘူးเนาะရှောက်တွေးတဲ့ပုံကိုယ်တွေမှာဖြစ်တယ်ရှင်းလားရှင်းပါဗျာဟိုယူဝါဒဆရာကြီးဒီယူဝါဒဆရာကြီးဆိုတဲ့လူတွေကဒီနေ့ရနေရတမိစ္ဆာဒိဋ္ဌိတွေကိုရောက်သွားတယ်သဘောပေါက်လားပေါက်ပါဗျာကြောက်ခင်ဗျားတို့ဘာတရားမှမနာခင်တော့ဘာလိဋ္ဌိမှလည်းမသိပါဘူး ဘာယူရှိတော့ဘာယူမှမရှိပါဘူးတော့ကိုယ့်ကိုရှားစားနေရတာကိုမော်လုံးလို့ရှိရတယ်တဲ့အဲ့တာမန်လူတွေမှမဖြစ်ဘူးเนาะရှားရှိတဲ့လူတွေမှဖြစ်တယ်ကျင်းနဲ့သလားကျင်းပါဗျာအေးဒါကျေးဇူးရှင်လေဒီဆရာတော်ဖျားကြီးရဲ့ပဋိစ္စသမုပ္ပါဒီပတိမှာဒီတိုင်းဟောထားတယ်အဲ့တော့အဲ့ဒီစကားကိုမကျေနပ်ရင်လေဒီဆရာတော်ဖျားကြီးနဲ့ရံဖြစ်ပါလို့ပြော 65ပါးသောဒိဋ္ဌိဒီတိုင်းပဲတဲ့ရှောက်စင်းစားတယ်ငါဒီယုတ်ကငါလားငါဟာလားငါဥစ္စာလားတာမန်လူစင်းစားမလားစင်းစားပါဘူးကိုယ့်ကိုရောင်းဖို့ဝယ်ဖို့နဲ့ငါသားငါသမီးနဲ့အလုပ်ရှုပ်နေတယ်ဘယ်ယုတ်တွေနန်းတွေအစင်းကိုမစင်းစားဘူးတာမန်လူဘာမှမဖြစ်ဘူးအေးစင်းနေရှင်းလားအရှာရှည်တဲ့လူပြဿနာတက်တာနော်ခုလက်တရားနာဆိုတရားမနာဘူးဘယ်လိုဝေဘာမလဲဒီပုဂ္ဂိုလ်ဘယ်လိုတိုက်ခိုက်ရမ
Tapi apa dalah? Tiada apa gula semua mana. Tukon tu mana? Oh, eh, tukon ni mulai emak kau ni, no. Pihak biar sekarang kamu. Jadi apa kalau tu mungkinlah senjata mereka. Senjilnya ni, tapi bau ni sih deh. Biar kata umur ni mah. Toto, pihak biar sesudahnya emak kau na lebi. Tiada apa hot dia. Tukon mah sorang ada siapa sih? Ilu lebi yang biar umah. No, nombor biar kata umur sorang ada biar umur. Siapa? น้าเลี้ยงเบื่อละน้าเลี้ยงเบื่อละแต่เช้าเช้าน้าก็เช้าสวยบีบีดีนี่บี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 นี่เนาะพยายามจะก้าวมาบีบเช่นเนาะคุณเลยอเมียน้าเลี้ยบาสีรอสุรอย่างยี่เอ็นเนี่ยมีหมดไล่บีน้าเลี้ยงพี่อ่อนเนี่ยนะพี่อ่อนเนี่ยเราแต่ช่วงลงอ่ะมาอ่อนพี่อ่อนบีดออกมาอเมียนพี่อ่อนอะไรสิเด็กขมิ้นแต่มากรีการีมาตัวบ้าเด้อละเต้นนี่ละเลยก็เลยเดี๋ยวเต้นนี่ละเต้นนี่เราก็เลยมีบูมันที่เอาโยกไก่จีโลว่าเด้อละยังรู้เนาะ ตัวจีบยาบีมาไกลเนี่ยลงนี่เนาะเชิงตัวเลี้ยงไก่ออกมาเออโกเชียเลี้ยงไก่ใครนะยอกไก่ผมบอกละเฮ้ยน่าสนใจเด็ดเช่นนี้เลยแต่ใครที่เชื่อเชื่อทำมาเพียงเนาะเออเราเส้นอะไรจีอวัยวะมันตีจีนอย่างเต็งคาราเลวเด้พยายามพยายามเอาหนอเส้นอะไร
Ero kaya kan wuzi kan menokan lode. Lode tema. Kudu le padware. Oh, oh, oh. Paya telungnya sendani dah. Punyabi. Ah, punyabi. Turu aku terang dan diri. Hoda honi ya, no? Cita. Pali dia turu juan dah ya, no? Punyabi di, ah punyabi di, anezabi di. Mila ino kudu lode lah, aku tu lode lah soalnya oning kuat ning logo mi. Cina, dua orang bermalu baca tar, no? Kudi ame ha, kudi orang lode tar. Ero kudu le lode si de. Kudu mango ti de lah. Aku tu mango. Kuku bawa wenjing, kuku orang uli la cing kudi. Cina, no? Ero, ngengel orang udah lo beri saya dulu. Pia. Tapi ya, janganlah lagi kata dapat balik. Yok, ngada. Dah semua awam buat je ada kata ye, no? Siapa pun awam je ada kata ye. Tuan Long ni dia lulus, jauji jauka awam pun ada je ada kata ye. Siapa pun awam je ada kata ye. Tiup Lisa, Mahalaban Taba, Laban bawa itu diri balik, kan? Eh? Mesti kena yura mubian, no? Kurai mana mesti lo? Pembiayaan macam aku je ada, beri saya. Eh, adil beri saya ni lah aku, aku hula hilu tenya, no? Kau nak datang saya, bapa si me, asih dah bo, payah buat orang jenuh, lampu bau bapa si lu, eh? Cepau jenuh, cekana ya jenuh, eh? Jauh yang wekang lu, saya ni dah suruh aku, payah buat orang terlalu membau, jauh jauh biar, kamera jauh jauh, no? Kau jauh kau biar, ane yakin, no? Jauh lu kira di time, siapa lah? Eh lo, mesti bayar lu dah. Kudu leh pare, dah macam kudu usia macam tu, eh? Agudu, usia macam tu, bau ting bau macam tu, eh? Usia macam tu, aku kemarin lupa kau ni yang ni dia, no? Kuna ni dah macam ada di lupa, usia jeep je doain orang, ngaya kau tu doa mahu, ni ke bapa, nak ke bapa yang kan? Siapa? Dia cuci hal ini dia, mesti dia dah unjuk dia umur lulu, eh? Eh? Tahu apa ada lah? Aku tu siapa pihak aku ni? Nah, kuda yang ngari jauh. Aku tu siapa pihak tuar? No, ngaju mana? Ngaju aman? Ngaru ayu aman? Ngaru wara aman? Ngaru moga wibat ana aman? Ngaru bahasia aman? Ngaru semua aman? Pula pada wibat ana sobi tu ngaru ne dedi soi ni dari debung ni si dia. Hey, elah jero hou luai bi sura tuar. Kau guni kau dah, no? Bayi dah mama tuan itu rosin biri, siapa? Siapa? Bawa bawa lah. Tiada tibu ma, atau kaya ni, no? Bawa malu bani, no? Tiada tiada itu, tiada uli lah ba. Biro tiada tiada alu mata, tiada sura bungsai, pare? Baba bungsai nu, hee le, ada bau bungsai sura jangan bahasa yang doa umai. Tiada bungsai, tadawa alam ne sainet, tadawa alam tu mana? Elamat tiada, ngahane ngakai lu soal ni tiada mahu. Siapa? Eri cikane lila, no? Kai soal, kena soal, wadah soal panai, dah tiada mahu. Siapa no? Ngaruh siapa balik? Tiada, ngaruh tiada. Tiada surat di, bungsai. Biar. Tiada surat di, bungsai. Eh, tadah wah alung ne sign ne, tadah wah alung tu mana? Era mati ya. Ero piya, pungyabi apa pungyabi surat? Kaumu makaumu luda li dari, niannya ma pola oh hobi. Di kebahaga kau ni luda, hobi kebahaga kau ni le, hobi kebahaga kau ni le. So sejauh la kereta ini masih dia tadah wah alung di, di tengkar ada yang ulung ni le, apa itu atur? Aduh, awi zabang kereta day, tu sih macam lain. Tengkar abang kereta day, wenye mau? Eh, ada yang doa orang gay, biarlah awi zabe siya, tengkar abe siya, wenya na abe siya, nama ruba abe siya, talayaran abe siya, kata abe siya, wiran abe siya, tena abe siya. Mubarana besia, kama bawa besia, zadi besia, ingapan apa? So
Soro Dhamma telung nai gerida ting tu mesti si awam tu nyandeh ma pola. Ero awi zaga gerida ting dekara gerida ting wenyang gerida ting so alung gerida tanan nanti. Belau. Dhamma ni tu nai senji ni dah. Belau ni dah. Nai senji ni dah. Dhamma ni izah dawa bahi dawa ubya. Aduin dana masih dah ko, abie masih dah ko. Hala ani ko. Awego, aku ngucap je lah itu. Sejauh mana kereta tengah, dama inga senapa kereta tanen nanti, tu ni ane mah pola. Pola ramah di kereta tanon nanti no tiaru di, mana dama tete acau tiane, acau tiya, di teh mah pogo tadawa padala. Aweza u ngalu sulu yala. Ali aweza ngahalu biolu yala. Ali aweza ramah ngasi de lu sumala. Nga tema awayza si de luo. Baya mlekwa. Turo ku turo. Binyan si ji de tin. Mujo siya ne tu yin bham kanai. Siya tong baro lo la de. Nau dah baca malah ni, era tak gaya ya di sini nasehat mampar. Siapa? Ngah tema awi zasi je soin. Ngah bani kerega di awi zai, awi zai soal mesti jadi yang ngah ne sayat la, ngah halu sulu ya la. Tapi ngah tema awi zai. Mata, era, no, era belau pai ni mampai muzal. Sekali itu kau leh nak, kau jodoh mau kau ni. Si dia leh masuk ni, masih bule masuk ni. Ngaku mana masih ni? No? Mati ni dah leh ngam hobi, mati je. Tapi, daya. Aku ke, daya na berita tentang si dia. Aidiya na berita tentang aku. Awi za, baru biar mana? Awi za? Tetang bo, dilu, eh, wajah bang belau lelu mui, kemarin lu like video mabo, no, jangan wajah belu biar melu mui ada, no, wajah bang belau sih dulu tu, tetang lu like video, eh, dia punya jujur kamu jemu, siapa? Kuna saja bola kereta ting, piha china, mabio ke ulah, mabio ke aku punya tetang sih dia, wajah belu lom, tet, dulu lah jenah. Kalau aku tanya China ni jara, luri la, nadi la, yaujari la, maymari la. Wajah datau maha ya, yo. Yo kat sana ni tu, cungpi beri macam mana? Eh? Tapi apa bahasa? Tapi dia China la betul. Hello, dama umi, hello mian ma. Di kanare ma, di kanare apa ni dek? Wajah apa dek? Di kanau ngabe ngau sabe use am si jauh, balik. Wajah. Tengkara na biyoin, tengkara. Hudiah thayna ni jara betul ni le. Tengkara, ame deh, hulawi. Tengkara apa sih ya? Eh, tapi hudiah na ni jara. Tilo, perisa tu mumpat tilo, tilo dia mah. Pihah na le tuan suah dah. Kadeh tetaino damari caci le do. Kadeh tetan na tetindu tuan tu. Siapa? Ingasan bahaya tuai do re, tak doa, madui do. Bukan tadu awam tu ibu so ingat, deh dia doro nak piu, doro piu ni bi, tadu awam tu yang pih dari, mah pih buli, mih dari, mah mih buli, piu siapa kau macam tu, tadu awam aku mah tu ilu, tu orang tu tiaw cide ka, era cia, no, perisa tu mubah jite ne sura, luci cut caw piayu ne, perisa tu mubah na lebi piu lu mian, bulan apa siapa ne ba, perisa ne dana, orang yang ne lebi mah piu ne. Siapa? Dalam kali ini saya beli luaran dana, no? Pihnya dalam pihn tenlu ya. Jadi macam dah orang yang ni perisa tambah bahasa bahawa itu luaran je malu lagi sama ni. Siapa dalam? Siapa siapa? Macam dalam ni bolong ni dah luaran bunyi sih deh, no? Tergengar dah tiada di dalam hutan itu sajat hara, no? Saji deh lupa. Baru deh. Caya hati bosui, kutan dama, awiza si dah tiyam, awiza ha koma hubu surat tiyam, siapa nak?
Eh, kami ada utama. Madi dah deh, dah boh awal sah. Si mesi. Si mesi. Teja lah. Eh, dulu ti thay. Di madi je awal sah. Belutun lah. Eh, ti awal lobi tun lah. Balu apa? Eri segelir lo, amian sih ni am. No, ngaruh mati ya mati jen sura amian mula tiya si mesi. Aku leli tiya ni na ni dah, tu orang nama tiya gu na nain zuan na si dah. Ti nain zuan juga atu ahuma. Siapa tu lah? Alu alu, ye ciri no. Na nain zuan si dah gua le dah sudah ambil lah lupa. No, ada ke ajau ma? Nih bana dah bersih oh hodu kubi ni lah. Ada gua kaya wahan hodu sura bi ni lah. No, bori ni bana dah bersih oh hodu sura bi ni lah. Eh, dongu lah dulu we. No, cici yang xiao xiao biao ni lu, dah kare ku cian lu ada. Nih bana dah bersih oh hodu ye. Ada gua kaya wahan hodu ye. Bori ni bana dah bersih oh hodu dulu we. Dah dah we bahu jin ni ya jitan ni lah. Cina no? Nih bana dah bersih oh hodu sura le. Nih bana ya ni ni atau bana sura. Tis hati le niya mak. Aduh, kaya awak tu, aduh, awak tu ya lebar tu ya kau ya kau nyong cawapan sura le tiada di mak, eh, tiada di mak. Siapa no? Bori nyan nada bersih awak sura, bori nyan sura le tiada di dek nyam eh. Siapa? Eh, la jadi siapa kau siapa orang yang itu jadi deru tu kau ni berbiar cai, tiada di awak yang lo. Baik? Tiada di awak yang lo. Eh, la tiada sura tiada, tiada di awak yang lo pun berbo. Eh, la tiada di bo sura le. Kanan ada masih dek tiada tabori, mati jen tabo, hobi no? Apa tabo? Pulau dacin tabo, pulau ni dah le, ngalau ni dah le, tulau ni dah le, laut dah dek tabo lah. Kaya kan? Kaya kan? Kau pun pulau dah dek tabo, no? Ngadi aku tak pulau ni dah, tak doa alu. Tak doa alu pulau ni dek tabo, ngah pulau alu sum lah. Tercalo, tercalo, no. Kereta tu ini cara, laga cara mau, no. Kaya alu show kami cara ni dah mau, no. Kereta tu ini longga, di kaya kan esir de. Alu kaya pun biu ada amuriku kaya kan lu kor. Tapi tu lo le kaya kan lu dah, ngalah kaya kan lu dah. Eh kaya kan ngalah. Oh, kan biu dah cinta bo. Tercama, balik. Hobi, wajib kan? Mabiu la. Ayo si kan ngala, ngau salah, solo ya dala. Di zaman no, no pion piu ade, tabo, piam yo. Tapi ayo no ne piu ni dah aku ngalu sumla, ngau piu lagi dah, tu piu lagi dah. Cina deh no, kau mi, ero, ayo lu tiada tabo ni dia. Saja awalah kerja tertinggal, tak tahu orang itu ni ane change lagi tu. Awi zah apa tu tuan tu, pukul tadi apa? Tengkara sura, tengkara apa tu ide, pukul tadi apa? Tamu aku, macam awi zah lu suri, tiada nane jalan apa tu rile? Oh, jauh jari la? Mimi mari la? Yogi ni la? Tila si ni la? Baru. Awi zah sura tiada. Sini no, elu ni yang konya teh mah pihon cecil itu, kau mui piaga. Eli kerja tetan nanti ngunya ni mah cecil aje, pukul tadi wa. Macam ibu, dah piaga alau nai, no? Elu ni yang ni mah tension lah bisu mak. Eli awi zah bisya, awi zah bisya. Awi zah bisya. Tengkara lu, payah. Tersen, tersen, tak biro senzal. Awi zah diudo pesya, acang acang. Hobi no? Tengkara, pada apa ni? Acu tengkara dia polari. Kau mi, elo awi zah pi bi, awi zah si de tu naga balai lah. Ke eri tengkara lay la re cima, awi zah si deh dah lah. Ho ho ho, paya senzabi, no? Paya, perisa tu mau bagu, dilu tersenjen senzabi.
ပထမအဝိဇ္ဇာကနေစပြီးအကုန်သုံးသပ်ချလိုက်တဲ့သရမရဏအင်္ဂါဘယ်နှပါ12ပါး12ပါးလုံးဂရေတသန်းနှစ်သိမ့်ဖြန့်ကျက်ချကြည့်တယ်အဲ့တော့ဂရေတသန်းနဲ့နှစ်သိမ့်သူတရားတွေအကုန်သွားတွေ့တယ်တရားတွေပဲတရားသက်သက်ပဲဒီထဲမှာပုဂ္ဂိုလ်တ attva မပါဘူးဘယ်ကဘာညုတ်ကိုအရှိကဘာနောက်ကဘာတောင်ကဘာမြောက်ကဘာတွေပြောစရာမလိုဘူးဓမ္မသက်သက်ပဲသူသိတယ်သိသွားတော့မှတဆင့်တက်ပြီးစဉ်းစားတယ်အဝိဇ္ဇာကြောင့်ဘာဖြစ်လဲသင်္ခါရဖြစ်တယ်ကောင်းပြီအဝိဇ္ဇာဆိုတဲ့တရားတစ်လုံးရှိနေတဲ့အချိန်မှာသင်္ခါရရှိသလားရှိပါဘူးဟောမတိချင်းလွှမ်းမိုးနေတဲ့အချိန်မှာเนาะပြုလုပ်ခြင်းဆိုတဲ့တရားလာလို့မရဘူးလာခြင်းမရှိဘူးလာခွင့်မပေးဘူးမထာမထာမထာเนาะပရိစ္ဆေသမုပ္ပါကိုနီးလေးနီးနဲ့လေ့လာဖို့နောက်ကျဆက်ဟောသွားမယ်เนาะဒီနေ့ကခြုံငုံ၍ဟောမှာเนาะဏိဒန်းတရားကိုဗျအဲ့တော့ဒီမှာတဆင့်ချင်းငါတို့ခွဲကြပြီးတော့နောက်မှာနားလည်ရမယ်လို့ဒါလေးတော့သဘောပေါက်တာကျင်းရတယ်နော်အဲ့တော့အဝိဇ္ဇာကတရားတစ်လုံးသင်္ခါရကတရားတစ်လုံးတိုးတော့အဲ့ဒီအဝိဇ္ဇာသင်္ခါရကနေဇရာမရဏဒီဟူသော12ပါးလုံးသောတရားတွေဒီခန္ဓာထဲမှာတပြိုင်တည်းဖြစ်နေတာလားဟုတ်ပါဘူးဟောမဟုတ်ဘူးတဲ့ဘုရားအလောင်းကသွားတွေ့ချတယ်အဲ့တော့အဝိဇ္ဇာဆိုတဲ့မသိချင်းမိုက်မောင်ချင်းရှိနေတဲ့အခါမှာသင်္ခါရမရှိဘူးနော်အဲ့ဒီမတိချင်းအဝိဇ္ဇာကတွန်းပို့လိုက်လို့ဘာဖြစ်လာလဲ။အဝိဇ္ဇာမြောက်ပေးတယ်။နော်သင်္ခါရဟောက်မင်းလှုပ်လှုပ်လှုပ်ဆိုတော့သူလည်းသွားလှုပ်နေရောနောက်ကောင်မရှိဘူးလစ်သွားပြီ။ဟမ်ပြဿနာဖြစ်မြတ်မရှင်းတော့ကျင်းထက်သလားကျင်းပါပါဘုရား။သဘောပေါက်သလားကျင်းပါပါဘုရား။သူအဝိဇ္ဇာအတူထောင်လှုပ်သွားတာနော်ဘယ်သူမြောက်ပေးတယ်။ကျင်းပါပါဘုရား။ဟိုကောင်လည်းတခါတည်းအယူပုံမြောက်တယ်လို့ပဲနော်မြောက်ပေးလိုက်အဟုတ်ထင်ထကပြဒနာတက်ပြီသင်္ခါရပစ္စယဝิญญาณံဆိုတော့ तू မနိုင်တော့ဝิญญาณလွှဲပို့ရတယ် तू လည်းပြေးရောဒီချာမနော်အရေးကြီးတယ်အရေးကြီးတယ်တရားတွေဟောရမှာပရိစ္ဆေသမုပ္ပါဒ်တရားဒါဘု து ဖြစ်စင်လဲဒါသင်ထားပြီသာရုသာရုဒီတလုံးလေးဖြစ်နေတာကိုဦးဇင်းကဝမ်းသာလုံးလို့နော်ဘာလို့ဆိုတော့ဒါမနစ်ကဒါလေးဟောပေးထားခဲ့တယ်နော်ဒါကြီးကဘာကြီးလဲဒီလိုပြေးနိုင်နေဆိုရင်ကိုဒီတရားတော်မတွေကျုပ်ကကျေးဇူးတင်လို့လို့ကျွေးဥမှာခဏနေကြရယ်เนาะအဲ့တော့ကြည်စမ်းအဝိဇ္ဇာကနေသင်္ခါရဒီမှာတရားတွေဒါတွေကကိုယ်ခန္ဓာထဲမှာဖြစ်နေတယ်ဖြစ်စင်တယ်ဒါပေမဲ့ဒါတွေအကုန်လုံးခန္ဓာထဲမှာတပြိုင်တည်းအကုန်ရှိနေတာလားမဟုတ်ဘူးกว่าတယ်တစ်ခုပြီးမှတစ်ခုလာတာအဝိဇ္ဇာလွှမ်းမိုးနေတဲ့ချိန်ဒီခန္ဓာမရှိဟောဒီနေ့ကစမ်းကြောင်းမှာဩဝါဒပေးတော့ဓမ္မကြီးတယောက်မေးတာကောင်းပါတယ်မေးခွန်းတော်တော်ကောင်းရှင်များတယ်တပိတော့လောဘလည်းသိတယ်ဒေါသလည်းသိတယ်နော်လောဘကလည်းထင်ရှားတယ်တပိတော့လောဘဖြစ်နေပြီဆိုတာသိတယ်ဒေါသဖြစ်နေတာလည်းသိတယ်ဒါပေမဲ့မောဟမသိဘူးဖြစ်နေတယ်မောဟဆိုတာဘာလို့ဘယ်အချိန်ဖြစ်တာလို့ဟုတ်ပြီနော်မဲပညာရှိကြီးတွေဖြစ်တယ်အိတ်နေတဲ့အချိန်နော်အဲ့ဒါလည်းမှတ်လိုက်ပေါ့သူတို့ဖြစ်တာနော်ဘာလို့ပြစ်ပယ်လို့မကောင်းပါဘူးဟုတ်လားအဲ့တော့အိနေတဲ့ချိန်မောဟဟုတ်ပါတယ်အဲ့ဒီမှာဦးဇင်းကဖြေးလိုက်တယ်ဦးဇင်းဖြေးတဲ့အဖြေလေးနားထောင်ကြည့်ကြအောင်เนาะပြီးရင်ကိုယ့်အကိုဝေဖန်ကြည့်သူမင်္ဂလာပြောလို့အမှန်မယူနဲ့တော့အေးဒါလည်းကြိုးပြောထားအောင်မယ်မင်္ဂလာတိုက်ထဲကိုလာနာတယ်ကျုပ်တိုက်ထဲကျုပ်လာတော့အချိန်ကျုပ်ပြောချင်တာပြောမှာပေါ့အဲ့လိုယုံကြည်ရန်ယုံမယုံချင်နေလိုက်ရှင်းလားရှင်းပါပြီသဘောပေါက်လားပါပါပြီအေးဦးဇင်းတို့ကအဲ့ဒီခစ်ကြီးကိုမျောလှင့်နေသေးတယ်လွတ်လပ်စွာဟောပြောပိုင်ခွင့်နော်ကြိုက်တယ်လို့ဟောနားတဲ့လူကချင့်ချိန်ပြီးနားပြီးမှစီစစ်ပြီးယူနိုင်တဲ့ညံနေခင်ဗျားတို့ရတဲ့အချိန်ကြမှာသာသနာတကယ်ထွန်းကားတဲ့အချိန်သဘောပေါက်လားသဘောပေါက်ပါဘုရားဘုရားလက်ဝဲစင်ပေါ်ရောက်မှတော့တစ်ဖက်လူကြိုးချီပြီးထိုးရတဲ့အလုံးမျိုးမထိုးခြင်းဘူးနော်ပြိုင်ထိုးမယ်ဆိုမင်းလည်းထိုးငါလည်းထိုးလားနော်သာသနာဒီလိုပြုခြင်းလားရှင်းလားမင်းကအာရမဖြန့်ချီမယ်ဖြီးငါလည်းဓမ္မဘက်ကဟောလို့လာတယ်လို့မင်းတလုံးငါတလုံးထိုးနိုင်အောင်နိုင်တဲ့ကောင်စားသွားဒီလိုသာသနာပြုနိုင်မှခင်ဗျားတို့ဓမ္မကိုအဟုတ်သိတဲ့ကာလကိုရောက်မှာဦးဇင်းပြောတာသဘောပေါက်လားဟုတ်ပါပါအဆင့်မြင့်တဲ့ဘာသာတရားအဆင့်မြင့်တဲ့လူမျိုးအဆင့်တန်းမြင့်တဲ့နိုင်ငံဆိုတာအဲ့ဒါလို့လွတ်လပ်ပွင့်လွင်းစွာနဲ့ပညာကိုရှာမိနိုင်မှထုတ်ဖော်နိုင်မှတကယ်စစ်မှန်တဲ့ပညာကိုရတယ်။ဒ
过这拍子标的面难唱你呀。行了，咋不往包子了？走啊走啊，我在那，哎呦，打的那地路不近呐。哎，我去洗洗掉，洗掉，咱来标来没？咱们轮来刷吧呗，我轮来看背的，都没个那标人呢，没有呢，过过洗洗，好不呢？哎，我这皮来的皮来变标变，咋包浆有没浆？没浆没有呢？俺们标的那皮浆没有喽，喏。他那我们打的那多的看人表给他那现在接触性不够现在已经不是的那现在已经表达那楼的路里包那的路我都没来没记得看我都没来表达那楼前的路包一包嘛哎呀哭西东东楼前楼你家的呀哎呀本楼本楼楼都没来哭表来没就表来用到路好你的不不用尽用没用尽的过得包那哭妈妈说了干了没真的就表现表的妈屁都行了那用几的路哪趟的路去都标了哪趟的路去标了没有标准的哪趟的路去都没标啊我们了哪呗怎么怕了呢哎哪来这样的不得的慢力吧我真的这样不嘛他的谁这样我第六批谁进的感谢谁他来跟他批没没话呗请批的来说了我都没跟他批来这里哪趟这个嘛就就哪来的人批没哪路就来带路了没误了那不就是要比别人批来没没好被请批来做老板找到没批的请批的没好被请批的现在就对嘛提供没有关系但不那里陪读别是要做的大白里老爸爷多大爷摩哈爷哎呦阿老妈阿多大阿摩哈说了哭不要的天嘛妈妈的都爱看他被陪他来喏哭阿都身上嘛不如人都一岁的喏明天阿片老爸多大摩哈阿用的哭哭的你喏老爸的你你们进来了哎呦老爸们洗的去多大呢摩哈的哭哭洗没摩多大们洗的去老爸呢摩哈的哭哭洗没摩哈们洗的去哎摩哈洗你的去嘛多大呢老爸们洗不进来的啦都不抱的啦哎呦嘛不要的哎老爸多大们洗的去啊摩哈是你的车好就这样阿头的路没把握的喏阿罗巴阿罗大的没把握的这都没把握的来罗巴呢罗大呢摩哈呢这苦摩都苦心的嘛不是的这个嘛一路罗巴罗大没骗你的车啊摩哈是你的车没你那的啦哎罗巴过啊过变身啥路罗巴罗大骗你的啊亲呢没批的亲别人啊妙嘞。嗯那我的爸爸妈没亏啊也没高了。这亲龙老爸骗你来的啦。这亲龙多的。老板多大做天下的有人艰难的都要撇开那边。喏把他撇面中了。给你咱们教室啊高中啊摩哈。标路标吗杀路杀吗多路多吗这个嘛一路。但是出亚人培养马哈的地盘那斗鸡嘛马哈说了没路季节路啊嘛给啥季节的路标了。那马哈达他应该没说哦吼啊季节都记录成那么好不马哈达地不成那时候说没说龙王国龙王皮肤啊季节龙王没露西的路不要的路标了都走八大边的路边嘛现在没说马列马哈边的这个过季节给有的在龙王没露西的哎呀这地不成路的路标了哎这地不成路嘛不要标的这样的话这样的话没地不成那地跟上的话跟上的话没地不成那地哎大大哥谁当王大大哥谁当的不在那里大大大大谁当王大大大谁当的不在那里大大大我这么细的哈里都不怕路标嘛喏多啊多啊吗
ทายทายมาไม่เอาเอ็งมาไม่เอาโลบาสิพี่พี่พี่มาไม่เอาโดดาสิพี่พี่มาไม่เอาเอ้าบาลูပြောတာလေဆိုတော့တချင်ရငါတို့โลบาဖြစ်လို့ဖြစ်မှန်းလဲไม่เอาဘူးဘာသူပါโมหะပါနေတယ်အဝမဝိဇ္ဇာမလုံးနဲ့โมหะเนาะဒါဒါဒါတော်ကြရှုပ်ကုန်လိမ့်မယ်เนาะအခုပြောနေโลบาโดดาပြောနေတာဟုတ်เนาะတော်ကြနေအဝိဇ္ဇာနာမည်တစ်လုံးထပ်တိုက်ရင်အဲ့ဒါတစ်ခုထပ်ရှုပ်သွားအောင်မယ်အဲ့တော့ရိုးလေးပြောโลบาဖြစ်မှန်းမသိရင်လဲဘယ်သူလဲโมหะပဲโดดาဖြစ်มาไม่သိရင်ก็โมหะပဲบาลุโลลงนี่มาไม่သိရင်ก็โมหะပဲだဖြင့်ခမည်းတို့โลภโดดาเนี่ยနေတဲ့အချိန်เนี่ยโมหะเนี่ยနေတဲ့အချိန်ဘယ်တင်းကများโมหะနဲ့နေတဲ့အချိန်ကများခုတော့လေဒီဘက်ပါလာဗျာเนาะတို့ဆွဲတဲ့ဘက်ပါလာပဲเนาะโลภပဲဆွဲရင်โลภပဲไล่จ๋าออกมาအဲ့တော့အခုโลภပဲไล่ออกมั้ยล่ะไม่ได้ออกครับหึไล่ออกมั้ยล่ะไล่ออกมั้ยล่ะခင်ဗျားတို့ကိုယ်တိုင်သိမှဖြစ်မှာเนาะဥဒုမင်္ဂလာမောဟနေများတယ်ဆိုလို့ဘုန်းကြီးကပြောတာဟုတ်တယ်မောဟနဲ့နေများတာဒီလိုပြန်သွားမှကြောက်မလို့ရှင်ကိုယ့်ဟာကိုသိရမှာကိုယ့်ဟာကိုသိရမှာဥစဉ်ပြောလိုက်လို့မဖြစ်စင်းနဲ့ချင်းလားဒါကမူလာကြီးကအဝိဇ္ဇာဘာလို့စထားသလဲဆိုတာအဝိဇ္ဇာနဲ့မောဟနဲ့ခုမှလာချိတ်မယ်เนาะအဝိဇ္ဇာဆိုတာလည်းမသိတာမောဟဆိုတာလည်းမသိတာပါဗျာကျင်းတယ်နော်အဲ့တော့အဲ့ဒီမောဟတွေးဝေမိုက်မဲမှုကြီးကဦးစင်တို့အချိန်တိုင်းတခါတည်းမနဲ့အဲ့ရထားလာပြီနော်မျက်နှာတက်တာလဲပုံမှန်လိုရိုးလို့စင်လုံနေတာမျက်နှာတက်မှန်းလဲမသိဘူးတွားတိုင်မှန်းလဲမသိဘူးနော်ကုရီတက်နေကြမလို့ကုရီတက်သွားတယ်အဲ့ရထားလိုက်ကုရီအရင်တက်တဲ့လူကကုရီအရင်တက်တယ်ပြီးရင်မျက်နှာတက်တယ်တချို့ကမျက်နှာတက်ပြီးမှကုရီတက်တယ်အဲ့တချို့ကဆေးလိပ်တော့ပြီးမှဟမ်မနေ့အရထားလိုက်ဆေးလေးလိုက်ရှာတော့သူ့ဆေးလေးရှာလို့ရှာနေမှလည်းမသိဘူးလောဘဖြစ်မှလည်းမသိဘူးဒေါသဖြစ်မှလည်းမသိဘူး तू လုံနေကြအလုံးမလို့လုံတာရှင်းနော်ဒါပြန်မသိဘဲနဲ့လုံနေခြင်းကြောင့် तू ဘယ်သူဦးစီးထားတော့အဲအဲအဲ့တော့ဆေးလေးရှာနေတော့ကမောဟနဲ့ရှာနေတယ်ဆေးလေးကလေးကောက်ဖွာတော့ကအဲအဲ့ဒါပါလောဘရှင်းသလားနှစ်ဖွာလုံးဖွာလဲမှကိုအဆင်ပြေသွားတာဆိုရင်မလေးဆေးလေးကလေးဆိုပြုံးလို့နော်အဲ့ရထားတာကစူပုတ်ထောလာနေတာပဲရှင်းသလားမိချင်းများမရှာမတွေ့ရင်ဒေါသပုံထပြီဟမ်သဘောငါညဒီနားထားတာဘယ်သူပါလောက်သွားလာလုံးတော့လောက်ကုန်ပြီအကုန်လုံးရှုပ်ချက်ကုန်သဘောပါသလားအေးအေးအဲ့တော့သူကသူဒေါသထွက်လို့ထွက်နေမှလဲမသိပါဘူးအဲ့တော့များသောအဖြစ်ဒီကိလေသာတွေဟာအမြင့်မူလားဘယ်သူလဲမောဟတော့မသိတာကဟမ်ရမ်းလုတာကดีโลပြောထားတာดีโลပြောထားတာကျင်းတ်သလားကျင်းတ်ပါဗျာအဲ့တော့ဒကမကြီးခင်ဗျားမေးတယ်မေးခွန်းတော်တော်ကောင်းနေခုကျုပ်တို့မသိကြတာအဲ့ဒါပဲဒါမို့သိအောင်လုပ်လို့ဖခင်ကပြောတာရှင်းသလားရှင်းပါတယ်တချို့ကတပည့်တော်တသံတရားလုံးမိုက်နေတာတသက်လုံးဖခင်ရှင်ဖခင်တရားနာမှာပဲသိတော့တယ်သိပလားဟာသိပြီအဆက်လုံးသိလာတာကောင်းတယ်နော်မပြင်းနိုင်သေးဘူးကိစ္စမရှိဘူးသိလာဖို့အရင်မူလတချို့ကမှားလို့မှန်းမှန်းကိုမသိခဲ့ကြတာသိပြီးရင်ပြင်တော့မှာနော်တကယ်သိလာတဲ့တနေ့ဘယ်သူကမှပြင်ခိုင်းစရာမလိုဘူးရှင်းသလားရှင်းပါပြီအဲ့ဒါမှဒီပြီးတော့သိပြီတဲ့မပြင်နိုင်သေးဘူးဟုတ်တယ်ခင်ဗျာသိတော့သိတယ်ဒါပေမဲ့သိချင်အောင်ဆောင်တာတကယ်မသိသေးဘူးတကယ်သိရင်ပြင်ပြီးပြီဒီစကလုံးအရေးကြီးတယ်နော်ဟမ်ကိုကိုကိုသိပြီလို့ဘယ်တော့မှမထင်ပါနဲ့လို့ဦးစင်တရားကိုတော်တော်များများမှပြောထားတာရှိတယ်။ငါသိပြီငါတက်ပြီလို့ထင်လိုက်တဲ့နေ့ဟာငါတို့ကြာရှုံးတဲ့နေ့ပဲ။ပြောထားတာမရှိဘူးလား။ရှိပါဗျာ။အဲ့တော့ပြောလာရှင်ဘုရားပြောမှသိတာပဲတဲ့။ဒါပေမဲ့မပြင်နိုင်သေးဘူးဆိုတော့ဒါပေမဲ့မသိသေးဘူး။ဟမ်။မသိသေးလို့မပြင်နိုင်သေးတာပေါ့ဗျာ။နော်တကယ်သိသွားတဲ့လူကမပြင်ဘဲကိုမနေနိုင်တော့ဘူး။အာဟုသူတရားကိုအလွန်တရားကြောက်သွားပြီ။တချို့ကဘုသူမင်္ဂလာဒေဦးနဲ့ခြောက်ဟောနေတာလားဟမ်ခြောက်နေတာလားမဟုတ်ဘူးမဟုတ်ဘူးအဘိဓမ္မာသဘောအရဆိုရင်ခင်ဗျားတို့ကြွတူကဒေဦးရောက်ကြောင်းကြီးလုံနေတာနော်ဒေဦးဆိုတာဒါခပ်ပြော့ပြော့လေးပြောတာပါနော်ဆရာတော်ဘုရားကြီးကိုလည်းပူဇော်တဲ့အနေနဲ့ဆရာတော်ဘုရားကြီးကလည်းဒေဦးနဲ့ဟောတာနော်ဒါကြောင့်ဒေဦးဆိုတာပြောတာတကယ်ကခင်ဗျားတို့ကြွတူတန်ရီဘူးတွေတောက်အောင်နော်တန်ရီဘူးတွေချိုးအောင်နော်တန်ဆူးဂျွန်တွေပေါ်မှာတောက်အောင်ရှင်းလားမိကြီးတွင်ထဲမှာပြေးရမယ်ဟင်အဲ့တော့ကြေးရည်ဘူးတန်ရည်ဘူးအိုးထဲမှာငုတ်ရမယ်အဖြစ်
看那的啦，看没有？看见那乌龙那让我看，我表妹看到，对嘛？伢子乌龙来捕了，让我也让看的呀。哎，哦，带我嘛表妹，看没有？带我嘛表妹哦。现在，家里的老板多大？啊，就是啊，江西的。拉嘛拉乌了。哎，那的乌面露，他妈的毛乌面露表了，抢你了毛乌。进来的喏。哎，老板多大？毛哈眼看，我这都多少高度嘛？这个眼看能大？喏，黑个超八十了吧？所以说我说超八十的大家没老板的你的钱呢啊老板的你的钱别听什么老板的你的钱呢啊老板的你的钱老板的你的钱什么的送了钱的钱别干净的钱看见你信的了都不好报的了路内单的了当然要他的了喏我都没来了跑这些你出招没路没单没拉的面路你拉没但是拉的天嘛这个表面好着呢雷年的嘛这个都露露拉雷呢不来吧拉没用雷年路上没用哎呦阿罗吧不要多么的先啦那么阿乌说了雷的不要紧的呀这个雷蛮雷蛮是的哎呦雷杀的不过的是的这个蚂蚁的雷雷说了比较因边某人这么细路，高谷边嘛，面江边嘛，小表包边喏，表表边朋友叫你来来来呢，哎啦来慢慢来嘛，干的干些，喏，哎啦，哎子路来来，比如外个里啊，你们讲路把皮路包哩，把这皮包红包哩，把他妈老都没个啦，没得有背呢，那我拉包面，你都买硬啊，妈咪包哩，喏，看下古城里高谷边没有得有拉，咱们龙表姐在家嘛在看啦，妈妈没有听呢。这个嘛，一路啥子也不行，就是稳稳稳稳拉倒嘞。看见没死路嘛，没路嘛，阿姑都啊，就被叫没你啦。他比林沙我们做，可看见林来点来的全部不孬，打在那半大的。哎，打在那半大林沙为主，看见白道嘛，都没路上飘到嘛，没路。哎，这个嘛也倒嘛嘛的，特别多啥子也没洗多，啥子也来背完片，拉倒了就背没，连背多少么倒下完的，闲着啦，那不我抱着啦，哎，不要来啊的，哎，那拉进先片说，哎，要要背来，我摸不了，喏，三背来，四背来，都来，那他累死也没路了，喏，大家一定要来地带嘛呗，这罗喵喵洗吧的，哎，大家一定要来地带嘛，这可能这钱也多得些。都老古强大个嘞，不过，哎了，我都明了，我都叫我们队伍填笔了。啊，先别的笔了，别你安的别胡多啦，改变的路啦，变咱们西路过了背包，喏，这看背，那看背，东看背了，先别的笔了，老拉水了，对家伙拉了嘛，杀着嘛，这个一小表们嘞，看呀，别干嘛了，别看呀，没样个，没着嘛，没路，就是拉倒的那么啦，喏，哎了，谁有么嘛，胡背了嘛，哎，别么着那路，看呀，累嘞累呀的嘞，不收工了嘛，哎了，累么的嘞，不老路嘞，要有段背难背来嘛，背难嘛背，哎了，结果拉背么累呢，看呀，多表你啦，结果了爸妈帮背多少钱啊？交，谢了，说了嘛，哈，碰一地的啦，那我们拉着，喏，哎了，收入那个，老干嘛，没地也不收的，咋别的？没得，哥哥哥，骨头比肉比内蛮嘞，阿骨头比肉比内蛮嘞，比肉，我真的都老讲那个，这个乱摸他那个，哎的，没得钱的呀个，乱摸他了，阿罗咪咪啦，啊为啥为啥不老叫谁讲那出来？那哎罗培养新国罗咪基地，哎的下我都最多的，对，啊为啥俺的啥比斯拉马的那地的龙天都几比格里的三年那地，啊够起来的看嘛，啊讲的呀呢？啊为啥别谁呀啊为啥撇撇眼不都是中部来的哎没得钱啊你当年年别让我们留。没得的当年你的啦等看那是不得啦。没不得了没有。那第二的呀都得包括啊撇撇眼。撇撇眼啊为啥撇撇了撇撇不都杀出了等看那撇撇了为年杀出了等看那里撇多了。好不呢哎呀这哭为这哭偏来啊杀出来杀出来杀出来这是不要偏来偏来杀出来偏来偏来杀出来然后培养多对
对来着，哦，别的呀嘛，没灭吧啦，拉比拉比，把嘞。我说为啥啊你是那么的那这样阿龙的天嘛输来不用来骗你的啦这哭为嘛这哭骗你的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 这哭ကိုမျက်စိနားနားလျာကိုလေးရောမပါဘူးလားပါပါပါတော့မြင်နေတဲ့ချိန်ကြားလားမကြားပါဘူးကြားနေတဲ့ချိန်နမ်းသလားမနမ်းပါဘူးတခုပြီးမှတခုဒါတွေနောက်တစ်ပြည့်ပြည့်သူတော်ကောင်းတို့နားလည်လာမယ်လုံးလုံးစက်မှာအကြောင်းအကျိုးကြည့်လိုက်တော့ဝိဇ္ဇာဆသရမရဏအဆုံးတရားအားလုံးသည်ငါတို့တန်တန်မှာအလုံးနဲ့အခဲနဲ့အဆုနဲ့အပုံနဲ့ရှိနေလားလားတခုပြီးမှတခုလာတာလားဒါကိုဗုဒ္ဓရှင်တော်အလောင်းတော်သည်ဘောရီပင်အောက်မှာညံပွင့်ထွက်သွားတယ်ညံပွင့်လာတယ်အဝိဇ္ဇာပစ္စယသင်္ခါရပစ္စယအဲ့ဒါလေးကိုဘုရားဘာနဲ့နိဒန်းချလိုက်လဲဆိုဣတိဣမသမိန်တတိဣဒံဟောတိဣမသုပ္ပါယရာဣဒံဥပ္ပစတိပရိစ္ဆသမုပ္ပါအစအဲ့ဒါเนาะအဲ့ဒီအရေးကြီးတာကြတော့ဘုန်းကြီးတွေရောလူတွေရောဖြုတ်ထားခဲ့ကြတယ်ဖြုတ်ထားခဲ့လို့ဓမ္မအဲ့လောက်ဟောနေရတာတကယ်ကဘုရားပြောလိုက်တာရှင်းရှင်းလေးဣတိဣမသမိန်တတိဣတိဟောဒီရဲ့ဣမသမိန်အဝိဇ္ဇာဟုဆိုအပ်သောဟောပြီနော်ဓမ္မသည်တတိရှိသည်ဖြစ်တော်အဝိဇ္ဇာဆိုတဲ့တရားရှိခဲ့ရင်ဣဒံဟောဒီဣဒံဟောဒီသင်္ခါရတရားသည်ဟောဒီဖြစ်တော်၏ဟောအဝိဇ္ဇာရှိရင်သင်္ခါရရှိတယ်တဲ့ရှင်းသလားအကြောင်းရှိရင်ဣမသုပ္ပါယတာဟောဒီတရားကြီးသည်ဥပ္ပါဒဖြစ်ခဲ့သည်ရှိတော်ဟောဒီအကျိုးတရားသည်လည်းဖြစ်တော်၏အကြောင်းဖြစ်ရင်အကျိုးရှိတာအကျောင်းရှိရင်ဒါဒါဒါဘုရားကစပြောတာအကျောင်းရှိရင်အကျောင်းဖြစ်ရင်ဒါလေးကစတာပရိစ္ဆေသမုပ္ပါဒ်ကရှင်းသလားအကျောင်းရှိရင်အကျောင်းဖြစ်ရင်ဒါအနစ်ချုပ်ဒါအနစ်ချုပ်ဒါနားလည်ထားအကျောင်းရှိလို့ကဲအခုခင်ဗျားတို့ခင်ဗျားတို့ကသုံးပါရပ်ပြစ်ရှစ်ပါเนาะရန်သူမျိုး၅ပါအမျိုးစုံမကြုံအောင်လားတခုမှမလို့ဘာလို့ဒီအကုသို့အကျိုးပေးတွေရှိနေတာလဲအကြောင်းရှိခဲ့လို့เนาะငါတို့ဘာလို့ဒီအကုသို့တွေဖြစ်နေရတာလဲရှိတာမဖြစ်နေတော့ဖြစ်တာနဲ့ဖြစ်เนาะအခုဘာလို့ငါတို့အကုသို့အကျိုးပေးတွေဖြစ်နေရတာလဲအကြောင်းဖြစ်ခဲ့လို့နော်ငါတို့မှဒီရန်သူမျိုး၅ပါးတွေဘာလို့ရှိနေတာလဲအေးဣတိဣမသမိန်တတိဣဒံဟောတိအကြောင်းရှိရင်ဣမသုပ္ပါယသာဟောဒီအကြောင်းဖြစ်ခဲ့ရင်အေးအဲ့ဒါအကြောင်းဖြစ်လို့အကြောင်းရှိလို့ကောင်းပြီအကြောင်းသည်အကျိုးလားအကျိုးသည်အကြောင်းလားအကြောင်းကလည်းအကြောင်းဖြစ်ပြီးတော့ပြီးမှပါလားတော့အကျိုးအားလည်းဖြစ်ပြီးတော့ပြီးမှပါလားတို့အဲအကြောင်းတလဲအကျိုးတလဲအကျိုးတလဲဖြစ်လိုက်ဖြစ်လိုက်ဆိုတော့အဝိဇ္ဇာလေးလည်းဖြစ်ပြီးရင်သင်္ခါရလေးလည်းဖြစ်ပြီးရင်ဝိညာဉ်လေးလည်းဖြစ်ပြီးရင်ဆိုတော့ဘုရားအလောင်းတော်ဟာဂတိတသနှစ်သိမ့်ကိုကြည့်လိုက်တော့ဩအနိစ္စလေးကြီးပဲသွားတွေ့တယ်ရှင်းသလားရှင်းပါဗျာပါရီတခုမှမမြဲပါလားဆိုအနိအနိစ္စပေါင်းတသန်းနှသိမ့်ဘာတွေ့တယ်ဟုတ်ပါလားဟုတ်ပါပါဘုရားအဲ့ဒီအနိစ္စတရားတွေသည်ဖြစ်ပြီးပြည့်နေပါတယ်ဆိုခြင်းကြောင့်ဒုက္ခလားဒုက္ခလားဒုက္ခပါဘုရားချမ်းသာလားဆင်းရဲလားဆင်းရဲပါဘုရားခုခင်ဗျားတို့နေတိုင်းထမင်းစားနေရတာလေဒုက္ခပါဘုရားဒုက္ခပဲဟမ်ဘာလို့လို့ဆိုတော့စားဖို့ရှားရတာနဲ့ဖွေးရတာနဲ့တကယ်တော့တသက်လုံးတနတ်စားပြီးပြီးလိုက်ရင်အဆင်မပြေဘူးလားပြေပါဗျာပြေတယ်မပြောနဲ့အဲ့ဒီကြတော့လေခင်ဗျားတို့ယတတဏကကြေနှံ့မှာမဟုတ်ဘူးဟမ်ခဏခဏအရသာခံစားခြင်းရသေးတာဟိုးအခုစားရှားလို့သာရှားလို့ပြောရတာနော်တခါတည်းတတတည်းစားပြီးပြီးရောလားအခုလာခဲ့ပါမှနေကြတဲ့လူတွေသွားပြီးအင်တာဗျူးလုပ်ကြည့်လိုက်နော်ဟိုးမှာစက်ကြပါလားအထက်မှာမိကောင်းငင်ကြီးထဲမှာ
Agatha Hotel Jesus looked at it. Adima Wondani near it, Tony Yaloga, Mirani near. Adrubas out, Tamini Jones or Adwadia, Yaka de Lama, or Dora Silu, Nibuline, Nibidoma, Ahara Pin. Ahara of Pinid by Lemus House. Machina Hamagalemsa. Eh? Dovala. Eh? Hamagalemsa, Jabadi Lemsa. No, cheeks Lemsa. ตัวรู้ซ้าจินน่ะตะมิวตะคาได้ซ้าบีบีเปลี่ยนแล้วบีดล่ะสุดแล้วบีบูเค้าไม่รู้ทุกข์เนาะซ้าเนี่ยก็เลยทุกข์ไม่ซ้าเปลี่ยนแล้วเลยเอ๊ะๆๆไอ้น่ะมีอย่างจิมีอย่างจิเนาะอกูต้าเลยตะมิดิอนาณาชื่อတော့ก็อเซมปีล่ะไม่ใช่หรอกไม่ใช่หรอกอวยยောက်นี่เปลี่ยนแล้วเลยเซมจ๋าอนาชื่อတော့เลยไม่เตะกูเหมือนกันว่ะหึตบบาล่ะ แกบ้าปี้จ้ะรู้เปรอะปี้มรู้หึตบบาล่ะตีละเหลิมมาแล้วตาทมิงเนี่ยไอ้เหลิมมาแล้วมีตาตุตั้วจี้ก็เลยไอ้ตามิดิไม่ปี้เลยมาปี้เลยซูได้กองเนี่ยตุมิบาเนี่ยจี้เปลี่ยนเนาะเลยซูโลไม่ปี้เลยไอ้กองนี้ทุกข์เว้ยเดี๋ยวซูนี่ล่ะเว้ยเค้าเนี่ยพี่เชียร์พี่ปิดทะไล่บาล่ะสรแล้วไม่ปิดไหน เหลิมมาได้ตาทมิจ้ะรอเลยมีบ้านเนี่ยปีล่ะมาปีเหลิมมาတော့มีบ้านဖြစ်ရှင်น่ะအကုန်လုတ်ပေးနေပါတယ်ဆိုတော့ကိုလည်းမိဘမကျင်တတ်ဘူးဟမ်သဘောပါသလားဒီသာသမိကလည်းဒီမိဘမကျင်တော့โอ้ဘယ်တော့မှတဲ့တယ်လို့ကိုကျေဘယ်တော့ပြေးမလဲနောက်ဘဝ ဒီဘဝဒီသားဆိုသမီးဆိုတွေနဲ့တွေ့လို့နောက်ကြတော့သားဆိုသားကောင်းသမီးကောင်းလေးတွေနဲ့တွေ့ရရင်မကောင်းဘူးလားမကောင်းပါဘူးသဘောပါသလားမကောင်းပါဘူးရှင်းရှင်းရလားရှင်းပါပါကဲတိတ်တထမင်းသားသားကောင်းလားသားကောင်းသမီးကောင်းလားသားဆိုသမီးဆိုလားမကောင်းပါဘူးဘယ်လိုလဲသာပြောတာတုတ်တော်တနာကြီးကိုမကြည့်နိုင်ဘူးတော်မထွက်နဲ့ဟမ်မောင်မောင်လေးတောင်၆တောင်အိုနာသေးမမြင်စေရဖူးဖူးမှုတ်ထားတာအဲ့ဒါခြေစုံကန်ထွက်သွ
့မှခင်ဗျားတို့မကြည်လည်ဘူးနော်တော်တဲ့သားသမီးလေးတွေကြအင်းရမထွက်စေခြင်းဘူးနော်တော်ပါတယ်ဆိုတဲ့လူကလည်းအများအတွက်အလုပ်လုပ်တော့မယ်ခင်ဗျားတို့ကိုခြေစုံကန်သွားမှသိကြတယ်ဟိုဆိုးပါပဲဆိုတဲ့ကောင်ကလည်းကန်ထုတ်လို့မထွက်ဘူးဒီမိဘနာယူပြီးသုံးရမှာသူကရှင်းလားရှင်းပါပြီဘောပေါက်လားပေါက်ပါပြီဒါပဲခင်ဗျားတို့ဇလန်းစထားပြီအကြောင်းရှိရင်အကြောင်းဖြစ်ရင်ဘာသစ္စာဒုက္ခအဲ့တော့မှဒုက္ခပေါင်းကတိတသန်းနှစ်သိန်းတွေ့ပြန်ပြီဘုရားတွေ့လားဘုရားတွေ့လားပြောတာเนาะခင်ဗျားတို့ပြဿနာရှာနေတာမဟုတ်ဘူးဘာလို့လားဘုရားတွေ့လာတာအဲ့တော့အဝိဇ္ဇာလဲဒုက္ခဝิญဉင်းလဲဒုက္ခနာယုတ်လဲဒုက္ခဆိုဒုက္ခပေါင်းကတိတသန်းနှစ်သိန်းရှင်းတယ်เนาะအဲ့ဒီရနေမှာတခါဒီအနိစ္စဒုက္ခအနတ်တရားတွေကိုအနိစ္စကိုလည်းနိစ္စဖြစ်အောင်လုပ်လို့မရပါဘူးဒုက္ခကိုလည်းဒုက္ခဖြစ်အောင်လုပ်လို့မရပါဘူးဖြစ်ချင်လို့မရဘူးဆိုတော့ဒါအတ္တလားအနတ္တလားမရပါဘူးဒါဖြင့်အနတ္တပေါင်းကတိတသန်းနှစ်သိန်းဆိုတော့ကတိသုံးသန်းနဲ့6သိန်းသောဉာဏ်နဲ့သူ့ထဲမှာပေါ်ရတယ်အဲ့ဒါမဟာဝဇိရဝိပဿနာခေါ်တယ်ရှင်းလားတရားတစ်လုံးတိုင်းတစ်လုံးတိုင်းကိုစကြဝဠာကတိတသိန်းဖြန့်လိုက်တယ်အဲ့တော့ဆယ်နှလုံးရှိတဲ့အတွက်ဂရေတသန်းနဲ့နှစ်သိန်းအဲ့ဒီတသန်းနှစ်သိန်းကိုအနိစ္စဒုက္ခအနတ္တလက္ခဏာကြီး၃ပါးနဲ့မြှောက်လိုက်တော့၃သန်းနဲ့6သိန်းသူဝိပဿနာရှုရတာဒီလိုရှုရတာဘုရားလေးရှင်းတယ်နော်အဲ့ဒီအကြောင်းကိုဘုရားကညံထဲမှာပွင့်ထွက်သွားတော့မှဩလောကမှာပုဂ္ဂိုလ်တ attva မရှိဓမ္မသက်သက်သာရှိပါလားဒါသဘောပေါက်လာတယ်ပြင်းရသလားပြင်းပါအဲ့ဒီကြတော့မှသူလည်းဒိဋ္ဌိစင်တာပါစင်လားသိသိစင်ပါဗျာအကြောင်းတရားနဲ့သိသိစင်ပါဗျာဣတိဣမသမိန်တတိဣဒံဟောတိဣမသုဘာယရာဣဒံဥပ္ပစတိဣတိဣမသမိန်အသတိဣဒံနာဟောတိလာပြီနော်ဣတိဣမသမိန်ဟောဒီအကြောင်းတရားကြီးသည်အသတိမရှိတော့သည်ဖြစ်တော်ဣဒံနာဟောတိအကျိုးသည်လည်းမရှိတော့ဘုရားဘုရားဘုရားဆက်တွေ့လာလားအကြောင်းမရှိရင်အကြောင်းချုပ်ရင်ဟော
ရှင်းတယ်နော်ဣမသနိရောဓဣဒံနိရောဇတိဟောအကြောင်းတရားချုပ်သွားသည်ရှိသောအကျိုးတရားလည်းချုပ်တော့တာပဲတဲ့ဆိုတော့တတဝါတွေအကြောင်းဖြစ်လို့အကျိုးဖြစ်နေတာဒါကြောင့်မို့တန်တရားလဲနေတာတဲ့အကြောင်းမဖြစ်တော့ရင်အကြောင်းချုပ်ရင်တောင်းမလို့ခင်ဗျားတို့အကျိုးပြင်ရမှာလားအကြောင်းပြင်ရမှာအဲအဲတောင်းမို့ဖြစ်သမျှအကြောင်းအေးအဲ့ဒါအတိတ်ပဲမဲ့អော်ထားတာမဟုတ်ဘူးသဘောပါသလားခင်ဗျားတို့ကဟိုအကျိုးပဲလမ်းမျောပြီးပြင်းနေတာအကျိုးကနောက်မှလာမှာအရေးကြီးတာကအကြောင်းတောင်းမို့အတိတ်ကဘလို့အကျိုးပင်းနေပင်းနေဒင်းလစ်လူရှုပြီးတော့အခုကောင်းအောင်လုပ်လိုက်ရှင်းလားအဲ့ဒီထွက်လန်းကိုဖះတွေးသွားတော့မှဩအကြောင်းချုပ်ရင်အကြောင်းမရှိရင်အဲ့ဒီတော့မှ body bin နဲ့ shoe bin ထက်ကနေအောင်တော်မူသွားတာရှင်းလားဒီပရိစ္ဆာသမုပ္ပါမတိမချင်းဖျားဖြစ်ရုံထုံးစံရှင်းပါဗျာဂျင်းတဲ့နော်အဲ့တော့လေတရားသိဖို့ရဗာသိရပရိစ္ဆာသမုပ္ပါပရိစ္ဆာသမုပ္ပါသိမှဒီအယူလွဲတဲ့ဒိဋ္ဌိတွေဝီစည်းကိစ္စတွေရှင်းမယ်ဂျင်းတဲ့နော်အဲ့တကယ်ရှိတာအကြောင်းတရားနဲ့ရှင်းပါအကြောင်းကောင်းရင်အကြောင်းမကောင်းရင်အဲ့ဒါမှာပုဂ္ဂိုလ်တ attva ပါလားပါပါဘုရားကေတင်ရှင်ကြီးတွေပါလားပါပါဘုရားဘုရားသခင်ကြီးတွေပါလားပါပါဘုရားဟိုအတွင်း30ခေါင်း38ခေါင်းအပြင်38ခေါင်းပါပါဘုရားပါလားဒါရိုက်တတ်စင်ရရပါပါဘုရားဘာမှလုပ်လို့မရဘူးအကြောင်းတရားနဲ့ဘုရားအကြောင်းမှန်မှဘုရားအဲအကြောင်းကောင်းမှဘုရားဟုတ်ပြီအကြောင်းပြည့်စုံမှဘုရားအကြောင်းစင်ကြယ်မှဘုရားပြင်ရတာလားပြင်ရပါဒါပရိစ္ဆာသမုပ္ပါနိဒံပေါ့နော်နောက်တစ်ပါးကြမှာတလုံးချင်းရဲ့တဘာဝတွေဆက်သွားမှာအားလုံးနားလည်သလားဒီနေ့နားသလောက်အဆင်ပြေရလားအကျိုးရရှိရလားအေးတရားသိအောင်လုပ်ရမှာနော်တရားကိုတရားနဲ့လျော်စွာသိမှဖြစ်မှာအဲ့တော့အဝိဇ္ဇာဆိုတာငါလားငါဥစ္စာလားဒါဖြင့်ငါထဲမှာအဝိဇ္ဇာရှိလားလာပြီเนาะတရားပွဲမပြီးသေးဘူးခင်ဗျားတော့မိတ်ကုန်ပြီအဲ့ဒါအဝိဇ္ဇာရှင်းသလားရှိတယ်လို့လည်းမဆိုနဲ့ရှိတယ်ဟုတ်ငါမှမရှိပဲငါแท้မာတွေငါဥစ္စာတွေလုံးမနေနဲ့เนาะငါဟာအဝိဇ္ဇာလားဟုတ်ပါဘူးအဝိဇ္ဇာငါလားဟုတ်ပါဘူးငါแท้မာအဝိဇ္ဇာရှိလားဆိုလို့မရဘူးခင်ဗျာကျေနပ်သလားခင်ဗျားတို့အဝိဇ္ဇာအဲ့လောက်ခက်တယ်ဆိုတာဒါသဘောလောက်ပြရှင်းတယ်နော်ဘာလို့ဆိုဒီအပြောလေးကစွန့်မှမစွန့်နိုင်သေးပဲငါแท้အဝိဇ္ဇာရှိလားဆိုငါနဲ့ရှင်လာရင်ငါแท้ရတယ်ပါလာတာအဲ့တော့ငါแท้အဝိဇ္ဇာရှိလားဟဲ့အဝိဇ္ဇာတဲ့ငါရှိလားအဝိဇ္ဇာဟာအဝိဇ္ဇာပဲအဝိဇ္ဇာ is အဝိဇ္ဇာဓမ္မ is ဓမ္မအမေတို့ဘူးလို့သင်မရတာဟဲ့ကျေနပ်သလားအဲ့ဝိဇ္ဇာကိုငါလို့ဆိုလို့လဲမရပါဘူးအဲ့ဝိဇ္ဇာထဲမှာငါရှိပါလေလို့ပြောလို့လဲမရပါဘူးငါแท้မှာအဝိဇ္ဇာရှိပါလေပြောလို့လဲမရပါဘူးတရားဆိုတာတရားပါပဲကျင့်တ်သလားကျင့်ပါအဲ့ဒါလို့နားလဲတဲ့နေ့မှာတို့လွတ်မြောက်မှာအကြောင်းကင်းမှာအကြောင်းစင်ကြယ်မှာကျင့်တ်တယ်နော်ဘယ်တရားကြည့်ကြည့်မြဲသလားမြဲပါဘူးဗျာဘယ်တရားကြည့်ကြည့်ဖြစ်ပြီးရင်မြဲပါဘူးဗျာဘာသစ္စာသိတဲ့ဉာဏ်ကသေးတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကဲ့အေးဒီကဲ့သို့သစ္စာ၄ချက်တပြိုင်တည်းကဲ့မှသာလျှင်တန်တရားဝတ်တွင်းမှလွတ်ကင်းနိုင်မှဖြစ်တဲ့အတွက်မမေ့မလျော့မပေါ်ဆသောသတိမလျှော့သောဇွဲလုံးလာကိုလက်ကင်ထားပြီးတော့သာသနာနဲ့တွေ့ကြမှာသာသနာနဲ့တွေ့ကြုံနှက်အောင်ဓမ္မကိုအကုန်စင်ကိုယ်တိုင်သိမြင်အောင်ကြိုးစားကြလို့တိုက်တွန်းရင်းနဲ့ဒီနေ့ဒီမြနဲ့နားကြသူ